မှာဆုံးက attention မှာဆိုရင်ကျွန်တော်တို့ကဘာတွေပါလဲဆိုတော့ဒီကျွန်တော်တို့ဒီ law and media trend မှာဆိုရင်ကျွန်တော်တို့က video ပဲဖြစ်ဖြစ်ဒီ post copy တွေပဲဖြစ်ဖြစ်ပေါ့နော်ဒီ customer တွေကဒီကြောင်ညာတစ်ခု post တစ်ခုဆိုရင်သူတို့ကဟို3-4 စက္ကန့်လောက်မှာပေါ့နော်သူတို့စိတ်မဝင်စားတဲ့ topic ဆိုသူတို့ကကြော်သွားတယ်သူတို့တက်ဒီအာယုံမရတဲ့ဟာဆိုသူတို့ကြော်သွားတာများတယ်ပေါ့နော်အဲ့တော့သူတို့ဒီကျွန်တော်တို့ကစိတ်ဝင်စားစေဖို့သူတို့ဒါကိုဆက်ဖတ်ဖို့သူတို့တစ်ခုခုလောက်ခိုင်းမှုဝယ်ခိုင်းမှုဆိုရင်ကျွန်တော်တို့ attention လိုလာတယ်ပေါ့နော်ဒါကျွန်တော်ရင်ပထမပြောသွားတဲ့ hook လို့လည်းပြောလို့ရတယ် hook တွေလိုလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ hook တွေကိုဘယ်လိုဖန်တီးမလဲပေါ့ hook ဘယ်နှမျိုးရှိလဲဆိုရင်ကျွန်တော်တို့ဒီစိတ်ဝင်စားဖို့ကောင်းတဲ့ခေါင်းစဉ်တွေလုပ်လို့ရတယ်နောက်မေးခွန်းတွေလုပ်လို့ရတယ်အချက်လက်တွေပြောပြလို့ရတယ်တကယ်လို့စာနဲ့ကိုကမလုပ်ချင်ဘူးဆိုလည်းကျွန်တော်တို့ကဒီ creative visual တွေပေါ့နော်ပုံတွေ video တွေနဲ့ကျွန်တော်တို့ဒီ attention ကိုယူလို့ရတယ်ပေါ့နော်အဲ့တော့ attention ယူမှပဲကျွန်တော်တို့ကဒီနောက်ထပ်အဆင့်တွေမှာကျွန်တော်တို့ဗာပြောချင်တာလဲဆိုတာရအောင်လုပ်မှာဆိုတော့ဒီ attention အရင်ရေးကြည့်တယ်သူတို့နဲ့ live ဖတ်နေရမယ်သူတို့နဲ့ accent နေရမယ်ပေါ့နော်ဒါကကျွန်တော်တို့ attention ပိုင်းမှာ